အားလုံးပဲမင်္ဂလာပါ ROS simulation course ကနေကြိုဆိုပါရစေကျွန်တော်အခုဒီဗီဒီယိုမှာလည်း sketch feature တွေအပိုင်းဆက်ပဲပေါ့နော်ဒီဗီဒီယိုကလည်းနော်အဲဆိုကျွန်တော်ဒီမှာ new တောင်းလိုက်မယ်ပြီးရင် path ရွေးမယ်ပြီးရင်ဒီမှာပါ channel ဆိုကျွန်တော် test ကို shape video မှာကျွန်တော် straight line မြင်းများပေါ်မှာပဲဆွဲပြသွားတယ်နော်ပြီးရင်ကျွန်တော် curve သုံးပြီးတော့ဆွဲရမပြရဘူးနော်အဲဆိုအဲ့ကောင်လေးရင်လုပ်ကြည့်အောင်အဲဆိုတော့ကျွန်တော် in zone 2D sketch ဆွဲဖို့အတွက် plane တောင်းတယ်နော် front plane sketch ပြီးရင်ကျွန်တော်ဒီတစ်ခါ circle တစ်ခုဆွဲလိုက်မယ်နော်ဟုတ်ပြီ circle ရပြီအဲဆိုရင်ဒီကောင်ကိုလည်း construction change နေဒီမှာနော် construction geometry ဒါဆိုရင်ဒီ circle ရဲ့ဒီ line က construction line ဖြစ်ပါတယ်เนาะဒီမှာ dotted line လေးပြထားတယ်အဲဆိုရင်ကျွန်တော်ဒီ test ကိုရွေးမယ်ပြီးရင် curve မှာ circle ပေါ့เนาะကျွန်တော်ပြီးရင်ဒီကောင်ကိုအပြည့်ဆိုရင်ဒီမှာ circle အပြည့်ပေါ်လိုက်မယ်เนาะဒီမှာပေါ်လာအောင်လို့ရွေးပြလို့ရတယ်ဟုတ်ပြီเนาะဒီမှာတော့ပေါက်လေးရပါเนาะဟုတ်ပြီဒီကောင်ကျွန်တော်ဒုတင်မပြတော့ဘူးပြီးရင် SP line ပေါ်မှာ text တစ်ခုဖတ်နေကြည့်အောင်เนาะ SP line ယူလိုက်တယ်เนาะဒီမှာ SP line ဆွဲတယ်ပြီးရင်ဒီကောင်ကိုအရေးကြီးတာက construction line ချိန်လိုက်မယ်ပြီးရင် text ပေါ့เนาะဒီမှာ curve မှာဒီ line ကိုရွေးပြလိုက်မယ်ပြီးရင်ကျွန်တော်ဘောစာရေးမယ်နော်ဟုတ်ပြီဒီမှာနော်သူ့ရဲ့ဒီစာကကျွန်တော်ရွေးထားတဲ့ line ပေါ်မှာပဲပေါ့နော်ဒီကောင်တော့ကျွန်တော်ဒုတင်ပြတော့နော်ပြီးဆိုရင်ကျွန်တော်ဒီမှာ train ရှိမယ် extend ရှိမယ် train ကပါလို့ဆိုရင်ကျွန်တော် 2D sketch တစ်ခုဆွဲရဆိုရင်ကျွန်တော်ပိုးနေအပိုင်းတွေဖြတ်တာတော့เนาะအဲအတွင်းထဲကလူချင်းတဲ့အပိုင်းတွေဖြတ်တာတော့ဆိုရင်တုံးတယ် extend ကဘာလဲဆိုတော့ line တစ်ခုနဲ့တစ်ခုနဲ့အစိုးရမထိဘူးဆိုရင်ကျွန်တော်ဒီ extend ကိုသုံးပြီးတော့ set ပေးလို့ရတယ်เนาะ okay အဲ့ကောင်လေးလုပ်ကြည့်အောင်เนาะဒီကောင်လေးဖြတ်လိုက်မယ်เนาะဟုတ်ပြီဒီမှာ train မှာကျွန်တော်5မျိုးရှိတယ်မှာကျွန်တော်သုံးတာကတော့ဒီကောင် train to closer ဒီကောင်ကတော့ရှင်းလေးကျွန်တော်တို့မလိုချင်တဲ့အပိုင်းဖြည့်ချင်တဲ့အပိုင်းပေါ့ဒီကောင်ကိုပြထောက်ပြလိုက်အောင်မယ်နော်ဒါပေမဲ့ဒီမှာတော့ကျွန်တော်အကုန်လုံးဆွဲပြသွားမယ်နော်ဒါဆိုရင်ကျွန်တော် line လေးဆွဲလိုက်မယ်နော်ဟုတ်ပြီဒီမှာ line ဆွဲပြီးဆိုရင်ဒီမှာ train နဲ့ power train တော့အရင်ဆုံးpower train ကဘာလဲဆိုတော့ကိုဖြတ်ချင်တဲ့ line ကိုကျွန်တော်တို့ mouse ရဲ့ left click ကိုဖိပြီးတော့ဒီကောင်ဖြတ်ချလိုက်တယ်เนาะဒီမှာအနီရောအတုံးလေးထွက်လာဒါဆိုဒီကောင်ပြတ်သွားပြီเนาะဟုတ်ပြီဒီမှာเนาะအဲဒါ power train เนาะ trouser နဲ့ပြန်ခေါ်လိုက်တယ်เนาะပြီးရင် corner train ပေါ့နော် corner train ကဘာလဲဆိုတော့ကျွန်တော်တို့ဒီမှာဆိုရင် line နဲ့ကြောင့်ဖြတ်သွားတယ်เนาะဖြတ်သွားရင်ဒီမှာ intersection ရှိတယ်เนาะဒီကောင်ရဲ့အပြင်ဘက်ပေါ့ဒါမှမဟုတ်အတွင်းပေါ့မလိုချင်တဲ့ကောင်ကိုဖြတ်တယ်เนาะဒါဆိုရင်ကျွန်တော်တို့ဒီမှာဒီ line ရေးမယ်ဒီ line ရေးမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ select လုပ်တဲ့ line နဲ့ line ချန်ပြီးတော့ဒီအပြင်ကထွက်နေတဲ့ line ကိုဖြတ်သွားတယ်เนาะဒီမှာဆိုရင်ဒီကောင်ရေးမယ်ဒီကောင်ရေးမယ်เนาะtrim away inside ဒါကဘာလဲဆိုတော့ဒီမှာ line ဒီပုံလေးပါဆိုရင်ဒီမှာ line parallel line နဲ့ကြောင်းရှိတယ်ပြီးရင်ဒီကောင်လေးကို intersection ဖြတ်နေတဲ့ line 3ချောင်းရှိတယ်အဲ line 3ချောင်းရဲ့
ဒီမှာပေါ့အတွင်းထဲကဒီကောင်ဒီပိုင်းလေးကိုဖြတ်သွားတာနော်အဲဒါကိုကျွန်တော်ဆွဲပြပါမယ်ဒီမှာ line ဆွဲထားတယ်နော်ဒီနေမှာတလိုက်ဒီမှာတလိုက်train being train away aside အဲဆိုရင်ကျွန်တော်ဒီ line နဲ့ line ရဲ့အတွင်းထဲကကောင်ဖြတ်ချင်တာနော်ဒီ line နဲ့ line ရဲ့အတွင်းထဲကနော် train away outside ကကျတော့ကြောင်းမြန်ပေါ့အပြင်ဘက်ဖြစ်သွားတာပေါ့ဒီ line နဲ့ line ရဲ့အပြင်ကကောင်ဖြတ်ချင်တာနော်အတွင်းကကောင်ကိုချန်ခဲ့တာနော်ဒီ line နဲ့ line ရဲ့အတွင်းကကောင်ချန်တယ်အပြင်ကကောင်ဖြတ်တယ်နော်ပြီးဆိုရင်နောက်တစ်ခုနောက်ဆုံးက train to closer ဒီကောင်ကတော့ရှင်းပါတယ်ကျွန်တော်ကိုမလို့ခြင်းတဲ့အပိုင်းကိုကလစ်လိုက်တယ်ဆိုရင်ဒီကောင်ပြတ်သွားတာပဲเนาะဒီကောင်ရှင်းဆုံးပြီးရင်အသုံးများဆုံးပေါ့ဒီကောင်ပဲအရင်ကြီးစဉ်းစားနေကြမလို့တော့ဒီမှာဆိုရင်ကျွန်တော်တို့ train away inside train away outside ဆိုရင်ကျွန်တော်ဒီမှာ line နဲ့ line ရှိတာအဲ့ဒီ line နဲ့ line ကိုပြင်ပြီးဖြစ်တယ်အဲ့လိုမျိုးနဲ့ရှုပ်နေမှတော့ sketch တွေများလာပြီเนาะဒီကောင်တော့ဖြတ်ထုတ်လိုက်တာအလွယ်ဆုံးပဲเนาะအဲ့ဆိုအဲ့ကောင်ကိုလုပ်ဖို့အတွက်ကျွန်တော်ဒီမှာဒါလည်းဆွဲလိုက်နော်အဲဆိုကျွန်တော်ဒီမှာဒီအလဲက tree ကပုံလေးပဲရချင်တယ်ဒီပြန်ကောင်လေးဖြတ်ချင်တယ်ဆိုရင် train to closer နဲ့လိုချင်တဲ့ကောင်ကိုဖြတ်ထုတ်လိုက်ဒီကောင်အလွယ်ဆုံးပဲနော်သုံးမင်းများတယ်ပြီးရင် extend ကဘာလဲဆိုတော့ကျွန်တော် line နဲ့ line နဲ့မထိဘူးဖြစ်နေတဲ့ထိကျင်နေဆိုရင်ဒီကောင် extend ကိုသုံးတယ်နော်ဒီမှာကျွန်တော် line ဆွဲလိုက်မယ် line ရှိမယ်ပြီးတော့ line ရှိမယ်အဲ့ဒါကို train extend under ဒီ line ဆိုရင်ဒီမှာသူကဒီမှာပြပေးတယ်အဲ့ဒါကျွန်တော်ဒီ line ထိသွားပြီးတော့ဒီမှာ relation လေးပေါ်လာတယ် consider ပါနော်ဟုတ်ပြီအဲ့လိုမလုပ်ချင်ဘူး add relation ပဲသုံးနေတယ်ဆိုလို့ရတယ်ဒီကောင် click ပြီးရင် control P ဒီကောင် click make consider ဒါမှမဟုတ်ဘူးဒီထဲမှာသွားပြီးပြင်နေတယ် add relation ထဲမှာသွားပြီးပြင်နေတယ်ဆိုရင်လည်း click ဒီကောင် click consider နော်ဒီကောင်လေးကအရေးကြီးတယ်ဗျဒီ consider လေးကဘာလို့လဲဆိုတော့ကျွန်တော်နောက်ပိုင်း sketch တွေရှုပ်လာတဲ့ခါကျရင်အဲ့ဒါဖြစ်တတ်တယ်ဘယ်လိုလဲဆိုတော့ကျွန်တော်ပုံဒီကိုဆွဲလိုက်နော်တန်တယ်ပေါ့ဟုတ်ပြီဒီလိုဆိုရင်ဒီမှာမတည်ဘူးနော်အခုဒါဒီမှာတော့တန်ခဲ့အနာလေးနားရဲမို့လို့ဘာဖြစ်လဲသိတာနော်ပုံကြီးများလာပြီဆိုရင်ဒီကောင်ကြီးကတတိမထားမိတော့ဘူးနော်အရင်ဟို dimension တွေအရင်သေးတဲ့ခါတွေပါတယ်မှာဆိုရင်တတိမထားမိတော့အဲ့လိုမျိုးတွေခါမှာဆိုရင်ဖြစ်တယ်နော်အဲ့ဒါဘာရလဲဆိုဒုတင်လို့မရတာလေအဲ့လိုမျိုးဖြစ်တတ်တယ်နော်အဲ့ဒါ extend လို့အဲ့ဒါဒီမှာသူရဲ့ add relation symbol လေးပေါ်လာပြီနော်ဆက်ရအောင်နော်ပြီးရင် convert entity ကဘာလဲဆိုတော့ကျွန်တော် sketch တစ်ခုဆွဲပြီးသားရှိတယ်ဒါပေမဲ့ sketch အတိုင်းပဲနောက်တစ်ခုနောက်ပလေးပေါ်မှာနောက်ထပ်မျက်နှာပြင်တစ်ခုမှလိုချင်တယ် sketch ကိုထပ်မဆွဲချင်တော့ဘူးဆိုရင်ကျွန်တော်ဆွဲပြီးသား sketch ကို select လုပ်ပြီးတော့ convert entity change ရလို့ရတယ်နော် convert entity ကိုတော့ကျွန်တော်နောက် video တစ်ခုမှအသေးစိတ်ပြောပြသွားပါမယ်